มิงลาบาชินในงานการมีมาตรีพิยานายเจ้าล่าสักคนในยานีอัตันเลือกซีซันวิกุซาเดนีบาบีดีซีซันอารอไดนาดีดารีเดกาตเดนุเอไดนารุยอัตันเนอเมียนวิกุซูซีเดนเซทาราพิบาร์เอนี่เป็นมีมาสันโอเจยานีคนในสังกามนิกันในคนในควีทีไลน์ดูสชาวมีดาสักคนในตัตมาคนโตมีกาฮัสมาพายุน่าทำในมาเอจุมาอันดีบาဒီနေ့သတင်းတွေထဲမှာတော့အိန္ဒိယရောက်မြန်မာတွေရှောင်ကျဉ်ဖို့အချက်တွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်မှာဇွန်လ16ရက်နေ့တရက်တည်းမှာပဲမိုးကြိုးပစ်ခတ်ရလို့လယ်သမား၄ယောက်သေဆုံးပြီးတော့တယောက်အရေးပေါ်ဆေးရုံတင်လိုက်ရပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ရွှေကူကစစ်ဘေးရှောင်တွေဘာလို့အချက်တွေရှိနေပါသလဲ။မွန်ပြည်နယ်အကျဉ်းထောင်တွေထဲမှာအကျဉ်းကျနေတဲ့အကျဉ်းသားတွေကိုစစ်ကောင်စီကလာခေါ်သွားရင်ဘယ်ကိုရောက်သွားပါသလဲဆိုတာနဲ့တော်လိုင်းရဲဘော်တွေရဲ့ post model 3D installation ပကြီးပြပွဲအကြောင်းတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။အိန္ဒိယနိုင်ငံရဲ့အချုပ်အခြာအာဏာနဲ့နယ်နိမိတ်ဆိုင်ရာဂုဏ်တိတ်ခါထိပါစေမယ့်လှုပ်ဆောင်မှုတွေကိုရှောင်ကျဉ်ကြဖို့ပါဝင်အိန္ဒိယရောက်မြန်မာနိုင်ငံသားတွေလိုက်နာရမယ့်အချက်၅ချက်ကိုမြို့သားညွန်ရင်းအစိုးရ NUG ကစွန်လ15ရက်နေ့ကထုတ်ပြန်လိုက်ပါတယ်အိန္ဒိယရောက်မြန်မာပြည်သားတွေအနေနဲ့ဥမာနိုင်ငံရေးပါတီတွေရဲ့ရွေးကောက်ပွဲမဲဆယ်စည်းရုံးမှုနဲ့လူမျိုးရေးအခြေပြုအခြေတင်ဖြစ်မှုတွေညှိစွင်ရောရှက်မှုတွေမရှိစေရတတိပြုနေထိုင်ကြဖို့ NUG ကမိတာရက်ခံထားတာပါအိန္ဒိယနိုင်ငံမင်းဆူရန်ပြည်နယ်ဟာမြန်မာနိုင်ငံတားရဲထူထူးချင်းလူမျိုးအများဆုံးထွက်ပြေးခိုလုံနေတဲ့ပြည်နယ်ဖြစ်ပါတယ်။ရခိုင်ပြည်နယ်မှာဇွန်လ16ရက်နေ့တရက်တည်းမှာပဲမိုးကြိုးပစ်ခတ်ရလို့လယ်သမား3ယောက်သေဆုံးသွားပြီးအရေးပေါ်တယောက်ဆေးရုံတင်လိုက်ရတယ်လို့ဆိုပါတယ်။မိုးကြိုးပစ်ခတ်ရပြီးတော့သေဆုံးသွားတဲ့သူတွေဟာပုံနာကျွန်းမျိုးနဲ့မင်းစီချောင်းကျေးရွာကလယ်လုတ်ကင်နေတဲ့အမျိုးသားတယောက်နဲ့အမျိုးသမီးတယောက်ဝမ်တီရွာကလယ်သမားတယောက်နဲ့မရောက်ဦးမျိုးနဲ့သူငယ်တော်ကျေးရွာကလယ်သမားတယောက်တို့ဖြစ်ကြပါရယ်ပြီးခဲ့တဲ့မေလ31ရက်နေ့တုန်းကလည်းရန်ပြင်းမျိုးနဲ့လေးတောင်မျိုးမှာចောင်းသားနှစ်ယောက်ဟာမိုးကြိုးပစ်ခတ်ရပြီးတော့သေဆုံးသွားပါရယ်ဒါအပြင်မိုးကြိုးပစ်ခတ်ရတာကြောင့်မေလ30ရက်နေ့ကကြောက်ဖြူမျိုးနယ်မှာအသက်44နှစ်အရွယ်အမျိုးသားတယောက်မေလ24ရက်နေ့တုန်းကတော့ရသေးတောင်မျိုးနယ်မှာ4နှစ်အရွယ်ကလေးတယောက်သေဆုံးခဲ့ပါရယ်ထိုင်းဂရီနီနယ်စပ်ကစစ်ကောင်စီတပ်စခန်းတွေကိုဂရီနီပူပေါင်းတပ်ဖွဲ့တွေဝင်ရောက်သိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်သား9ဦးကလည်းနဲ့နဲ့တူထိုင်းနိုင်ငံဘက်ကိုထွက်ပြေးခိုလုံခဲ့ကြတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ13ရက်နေ့ကစပြီးထိုင်းဂရီနီနယ်စပ်ကစစ်ကောင်စီတပ်စခန်း3ခုဖြစ်တဲ့တောင်လတ်စခန်းမဲတနွယ်စခန်းနဲ့စာမ14 BB 14စခန်းနဲ့မဲဆဲမြုပ်နယ်ရဲစခန်းတွေကိုဂရီနီတပ်တော် KAKNDF ပါဝင်ပူပေါင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလည်းနဲ့ခေရန်ရရှိခဲ့တယ်လို့ပုံမူကြီးပုံနိုင်ကပြောပါတယ်စစ်ကောင်စီတပ်စခန်းတွေကိုတိမ်ပိုက်နိုင်ခဲ့တယ်လို့စစ်ကောင်စီဘက်ကတည်ဆုံမှုတွေရှိခဲ့ပေမဲ့အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်မိုးပြင်းမြို့မှာဇွန်လ16ရက်နေ့အထိတိုက်ပွဲဆက်လက်ဖြစ်ပွားနေခဲ့ပြီးစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်ဘာသာရေးအဆောက်အုံနဲ့နေအိမ်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့မိုးပြင်း PDF ရွှေလင်းရုံတပ်ခွဲကနေထုတ်ပြန်ထားပါတယ်တိုက်ပွဲကြောင့်စစ်ကောင်စီဘက်က10ယောက်ထက်မနည်းတေဆုံးခဲ့ပြီးမိုးပြဲ၄နှစ်နှစ်တက်နဲ့လိုက်ကော်ရိုးကနေလက်နက်ကြီးတွေနဲ့ပစ်ခတ်လာတာတွေပြုလုပ်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားတဲ့ရက်ွက်တွေကိုလက်နက်ကြီးအများဆုံးကျရောက်ပြီးနေအိမ်ထိခိုက်မှုတွေလည်းပိုပြီးတော့များတယ်လို့မိုးပြဲစစ်ဘေးရှောင်တယောက်ကပြောပါတယ်။လက်ရှိမှာမိုးပြဲမြို့အတွင်ဝင်လို့မရသေးတဲ့အတွက်ထိခိုက်ပျက်စီးမှုအခြေအနေအသေးစိတ်ကိုမသိရသေးဘူးလို့ဆိုကြပါရယ်ပြီးခဲ့တဲ့မေလ28ရက်နေ့ကစပြီးတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတဲ့မိုးပြဲမြို့မှာဒေသခံတော်တော်များများဟာနီးစပ်ရာမြို့နယ်တွေကိုစစ်ဘေးရှောင်သွားကြပါရယ်စကိုင်းတိုင်းဒေသကျင်းဝန်းတုံမြို့နယ်မှာစီကားတွေကိုခွင်ကောက်ဖို့စောင့်ဆိုင်နေတဲ့ပြူစောတီအဖွဲ့ကိုကာကွယ်ရေးတပ်ဖက်ကတွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ပစ်ခတ်တိုက်ခိုက်မှုဟာမနေ့ကဖြစ်ပွားခဲ့ပြီးတော့ပြူစောတီဘက်ကသုံးဦးသေဆုံးပြီးလက်နက်ခဲယံချုပ်သိမ်းဆီးရမိတယ်လို့ဝင်းတော်ရရှင်ကထုတ်ပြန်ပါတယ်သေဆုံးတဲ့ပြူစောတီ၃ယောက်ဟာအသက်40အရွယ်ဖြစ်ပြီးဝင်းတုံမြို့ရှိပြူစောတီခေါင်းဆောင်ကျော်ဝင်းမောင်ပြူစောတီဝင်းကိုနဲ့တခြားအမည်မသိပြူစောတီတဦးတို့ဖြစ်တယ်လို့သိရပါတယ်ဒ
တာဘင်ကာပိုင်တလက်ကေတလက်လဲလုတနတလက်နဲ့လင်းနဲ့ခရံတချို့တင်းဆဲရမိခဲ့တယ်လို့တည်ရပါတယ်ဝန်းတုံမြို့နယ်မှာပြီးခဲ့တဲ့မေလနောက်ဆုံးပတ်ဒီစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးအခုဆိုနာတတိယပတ်ကစတင်ပြီးတော့ဝန်းတုံမြို့ပေါ်ကိုစစ်တပ်ကအင်အားဖြစ်တင်းလာနေတာဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ရွှေကူမြို့နယ်အရှိတောင်ဘတ်ချမ်းမှာစစ်ဘေးရှောင်ပြည်သူတွေတဲကကိုဝင်ဆောင်မိခင်တွေအတွက်ကျန်းမာရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါရယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီယာသတင်းပေးပို့ထားပါရယ်။ရွှေကူမြို့နယ်ရဲ့အရှိတောင်ဘတ်ချမ်းမှာရှိတဲ့ကျေးရွာပေါင်း12ရွာကထောင်နဲ့ချီတဲ့စစ်ရှောင်တွေထဲမှာပါဝင်တဲ့ကိုဝင်ဆောင်တွေအတွက်အကူအညီလိုအပ်နေတာဖြစ်ပါရယ်။ကိုဝင်ဆောင်မြစ်ခင်တွေဟာစစ်ပေးဆောင်ရင်တောတောင်တွေမှာခက်ခက်ခဲခဲနဲ့မိဖွားခဲ့ရတဲ့မြစ်ခင်တွေရှိသလိုမိဖွားဖို့နီးလာပြီးဖြစ်တဲ့ကိုဝင်ဆောင်မြစ်ခင်တွေကိုဝင်ဆောင်ကာကွယ်ဆေးထိုးဖို့လိုအပ်နေတဲ့မြစ်ခင်တွေများစွာရှိတာကြောင့်မလို့ကျမရဲ့ဆောက်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့မောင်ဝင်းကျေးရွာကမိဖွားဆရာမတူဦးက KNG ကိုပြောပါတယ်မူရခံရတာသူတို့ကတန့်ရှင်းမှုကတရံတရကောတော့ကိုယ်လည်းကိုယ်တော်ကတန့်ရှင်းမှုလည်းတရားမှုလည်းတူတယ်ပဲမူရမရှိကျောင်းပိုင်းနဲ့မူရတဲ့အမိသားတော့ရှိတယ်ကြာစစ်ဆောင်ကာလမှာအခုကကိုဝင်ဆောင်ကောင်းစီမဖူရတာပဲဒီသူတို့ကပြမာထိုးလို့ထိုးတော့မရှိတာနဲ့အဲ့ဒါပဲပြီးခဲ့တဲ့မတ်လမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ရွှေကိုမြို့နယ်အရှိတောင်ဘက်ချမ်းကမောင်ဝင်းနှောင်လက်ကြီးနတ်လန်စီတာစီတောင်ရွာအပါဝင်ကျေးရွာပေါင်း12ရွာကထောင်နဲ့ချီတဲ့ပြည်သူတွေဟာတောတောင်ထဲမှာထပ်ပြေးသိမ်းရှောင်နေကြရတာဖြစ်ပါတယ်အဲ့ဒီကျေးရွာ12ရွာကပြည်သူအများစုဟာတောတောင်ထဲမှာနလကျော်စစ်ဘေးဆောင်နေခဲ့ကြရပြီးစစ်ဆောင်နေစဉ်ကာလအတွင်းမှာလည်းကိုဝင်ဆောင်မြစ်ခင်ငါဦးခက်ခက်ခဲခဲနဲ့မြေဖွားခဲ့တာရှိတယ်လို့တားဖွားဆရာမကဆက်ပြောပါတယ်နလကျော်တောတောင်တွေမှာစစ်ပေးချောင်နေကြတဲ့ပြည်သူတွေဟာမေလကုန်ပိုင်းမှာတော့မိမိတို့ရဲ့ကျေးရွာမှာကိုထူကိုထစနစ်နဲ့ပြန်လည်ထူထောင်ရေးဆက်လုပ်နေပြီဖြစ်ပေမဲ့လို့ရွာထဲမှာစစ်ပေးခန်းမရှိတာရဲ့စစ်ကောင်စစ်တပ်တွေကစီရေလှုပ်ရှားနေတာတွေရှိနေစေဖြစ်တာကြောင့်ကိုဝင်ဆောင်မြစ်ခင်တဲ့အတွက်မြို့တက်ပြီးမြေဖွားဖို့အဆင်မပြေမှုအများစွာရှိနေတယ်လို့ကိုဝင်ဆောင်မြစ်ခင်သူဦးကပြောပါတယ်ဘုရားမွေးဖားတဲ့နေရာမှာလည်းဆရာမတွေမရှိတော့ခါကြတော့အနေရထိုင်ရတဲ့ခက်ခဲတယ်ပါအေးကားနဲ့တွားလည်းမဟုတ်ခက်ကျင်နဲ့တွားလည်းမဟုတ်မွေးနေတာရာပြီးတော့လည်းဘယ်လိုတွားရမလဲဘယ်လိုလာမလဲလမ်းကျိုးရတယ်ညောင်းလည်းမတွားရဲဖြစ်ရတဲ့ပုံပေါ်ကအင်းညာလည်းမချုံနေပြာမရှိစားပြာမရှိဘူးဖြစ်နေကုန်တော့ဒုက္ခဆက်ခါလိုက်ပြီကစစ်ကောင်စစ်တပ်တွေဟာရွှေကိုမြို့နယ်အရှိတောင်ဘက်မှာရှိတဲ့ရွာတွေကိုကာကွယ်ရေးတပ်ဖွဲ့ဝင်တွေထောက်ပို့လုပ်နေတဲ့ရွာတွေဖြစ်တဲ့ဆိုတဲ့ဆွဆွဲချက်နဲ့ပြီးခဲ့တဲ့မတ်လ20ရက်နေ့စစ်ကြောင်းထိုးဝင်ရောက်လာခဲ့ရမှာတော့ KAPDF တို့ရဲ့ခြုံကိုတိုက်ခိုက်မှုကြောင့်အထိနာခဲ့တဲ့နောက်ပိုင်းကျေးရွာပေါင်း12ရွာကနေအိမ်400ထက်မနည်းကိုမြေရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်မွန်ပြည်နယ်အကျဉ်းထောင်တွေထဲမှာဖမ်းဆီးထိန်သိမ်းခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေကိုစစ်တပ်ကလာရောက်ခေါ်ဆောင်သွားတာမျိုးတွေရှိနေပါတယ်။အဲ့လိုမျိုးခေါ်ဆောင်သွားပြီးရင်လုံးဝအဆက်အသွယ်မရတော့တဲ့အခြေအနေတွေအထူးဖြစ်လာတယ်လို့နိုင်ငံရေးအကျဉ်းသားတွေနဲ့နှိစက်တဲ့သူတွေကတန်လွင်ထိုင်းကိုပြောကြပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။ဖမ်းဆီးခံနိုင်ငံရေးအကျဉ်းသားတွေကိုတော့စစ်ကောင်စီကမွန်ပြည်နယ်ရဲ့ကြိုင်မရောဘူအကျဉ်းထောင်နဲ့တထုံအကျဉ်းထောင်တွေမှာဖမ်းဆီးချုပ်နှောင်ထားတာဖြစ်ပါတယ်။အဲ့ဒီထဲကအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမာရေးနဲ့အမှုအဖွင့်ခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေနဲ့ဖမ်းဆီးခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုအခုနောက်ပိုင်းကာလတွေမှာစစ်ကောင်စီတပ်နဲ့ထောင်အာဏာပိုင်တွေကရိုက်နှက်ညှဉ်းပန်းနှိပ်စက်တာအပြင်နှီးမျိုးစုံတုံးပြီးအကြမ်းဖက်တာတွေလှုံ့ဆော်နေပါတယ်။အစိုးဆုံးအနေနဲ့အကြမ်းဖက်ပုံမာရေးနဲ့နှစ်ရှည်ထောင်ဒဏ်ချမှတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေကိုစစ်တပ်ကညပိုင်းချိန်တွေမှာအင်အားအလုံးရင်းနဲ့လာရောက်ခေါ်ဆောင်ပြီးနောက်မိသားစုဝင်ဘက်ကလိုက်လံစုံစမ်းပေမဲ့လုံးဝအဆက်အသွယ်ပြတ်တောက်တာတွေရှိလာတယ်လို့နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေနဲ့နှီးဆက်သူတူကပြောပါရယ်ကိုမကြီးလေးပေါ့ကိုမကြီးရော49လို့50နှစ်လို့အဲဒီကိုမကြီးလေးခေါ်ထုတ်သွားတာပဲသိတယ်ဘာလုပ်လဲဆိုတော့မသိဘူးပေါ့အခုကညာရင်ဆန်းနိုင်ရုပ်ရည်ခေါ်သွားတယ်ခေါ်ထုတ်သွားတာပဲသိတယ်ဘယ်ခေါ်ထုတ်သွားမှလည်းမသိဘူးနောက်တစ်ခါက
ไอ้มามีดาวนี่แหละเสด็จมาหลงบ่ปีแก่เลยสงลาสะตองเย็นนี่ก็เลยมอมปีเนี่ยตะทุ่งมื้อเนี่ยกะมาสายเจยัวอนีปีดีดีสะตองสีอย่างสายวินฮ้องแท้ก็อะต้องไม่อยู่รอดเลย KTV อะคันตะคูเดิมมาปอกปั่วเตซ้องนี่แหละอะမျိုးตาหนออู้เยโชว์ลาวด์ตุ่ยชีแค่เลยโดเดต้าคันฤทางก็นี่ตีหยาบาเดเดต้าคันฤเอโซยาเตซ้องนี่แหละอะမျိုးตาหนออู้ฮา ထောင်သားတွေဝစ်စင်တဲ့ပစိုးနဲ့အင်ဂျီပုံစံတွေကိုဝစ်စင်ထားပြီးရုပ်ပြဆင်းပြဖြစ်နေတဲ့အတွက်ဘယ်သူဘယ်ဝါဆိုတာအတိမပြုနိုင်ဘူးလို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းတူကတော့အကျဉ်းထောင်လက်ဆွဲဥပဒေအရထောင်ပြောင်းမယ်ဆိုပါကအကျဉ်းသားတွေအနေနဲ့မိသားစုတွေထံစားစရာနဲ့သုံးစရာစရိတ်တွေကြိုတင်တောင်းခံဖို့စာရေးအသိပေးတာတွေလှုပ်ဆောင်လို့ရပေမဲ့အခုနောက်ပိုင်းဖြစ်စင်မှာ มีตาสุวินีดองไม่ติดไล่ได้เฉยนี้จ้ะลงยงเอซูยิงภွေยาขึ้นลาได้ลูกตันลันต้ายก็เปาะบาดิเอาเปาะมาก็ท่องเปาะได้ปู่งาสนิทจะมีสิเอาเปาะลงสิงไปแล้วสิฉีจีนย้ายเลยเนาะเจนเราอู้งาเปาะท่องเปาะลงสิงอู้งาเจนเราโพทุบลงสิฉีจีนย้ายเลยฉีจีนย้ายลงสิงเนี่ยเอาแต่ด้วยแล้วสิโหตันยุคละเปาะเนาะพี่แล้วซาเสียหากูซาเสียหากูเนเน่บ่บ่าเปาะเนเน่สุหากะล้ํามาซากูตอกกูโดเนเน่อยู่ไคเน อะไรอยู่เลยกูว่าล่ะโหช่องทะทิงบ่มาแลมีว่าอูโหดีฉีเจี้ยนย่าจ๋าแล้วไม่ရှိอูซาแล้วซะแล้วไปจองอ่ะพี่กูตะสั่นอ่ะสิตาเนี่ยละขอให้ปู่งานแล้วขออ่ะล่ะพี่ทีมสารขอล่ะหมดกะเพียงอาจารย์ช่องเนี่ยมาลูกขุนยีเนี่ยปะทะปีตองสู่เรနိုင်ငံရေးအကျဉ်းသားတွေကို စက္ကန့်စီတက်ဖွဲ့တွေကမကြာခဏဆိုသလိုလာရောက်ခေါ်ဆောင်တာရှိပြီးခေါ်ဆောင်ခံရတဲ့သူတွေဟာဆိုရင်ပြန်လဲရောက်ရှိလာတာမရှိဘူးလို့သူကဆက်ပြောပါတယ်။ကယားခရီးနီပြည်နယ်ဒီမော့ဆိုမြို့နယ်တော်ရင်းတနေရာမှာတော်လန်ရေးရဲဘော်တွေစိတ်ပိုင်းဆိုင်ရာဖြိုဖြေမှုအတွက်ရည်ရွယ်ပြီးခရီးနီမဟာမိတ်တော်လန်ရေးအင်အားစုရဲဘော်တွေကတော်လန်ရေးအမှုပညာပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဒီကြောင
then lay out your piada gabby, baji, kabia, tolang gabia, yao two dine, 3D baji, installation out of power in Kedalu sobare, Eddie Piawego, K. C. John Tolan, Lushamu, Nubinashe, poor modernism, Eastern Aga, Yabo Tonyaga Zuna, Saturday and Mene by my CZ Chimba get up Piedelu, where season do you got your ware? I don't know, Machine Wubono. Oh, did you look in your own say with that? Because of the body, let the man have been managed to say they were left here on the one. Oh, because of your body, say Tamale, to look in your lady, Cambaluya, no, the man and the boy by the machine, you know. She has a bit of the show resolution at the detour, it doyed with party, Kibia, you died with the party, so the Muli, Lulushin, through say, let relax it ever. Bit of Muli, Luluyan, it's one really through the young one, exactly. Oh, young boy by Nairo. นอกบ้านมาอันนูชินิยาบ่นะอย่าพูดมาบ่าเด้อินสตาเลชั่นอะไรฮะเดี๋ยวจังใจแค่มุจอเป็ดสีตัวเกเรนี่ไปซะดิเน่แล้วเนี่ยจีจองจัดส่งแค่อะไรเยบ่ดิเอาเถอะ3000เป็ดสีดิเน่แผ่นดีทาเด้อลูกเป็ดสีสินตัวก็เสร็จเปียวบ่าเด้อคักแค่บ่รู้สิแล้วซอมูก็ยัวได้ๆขาจ้ะรอลูกเป็ดสีดิบายมูสุมาซูลูมูก็ดิบายอุษาดิบายชิโอเนาะเปียวเอาลูกเลยมูนี่เนเน่ลิเปียนเซมาเปียน ผมก็มาลูกไม่ได้ทำอะไรด้วยล่ะจีก็อะไรไม่บอกแต่เจ้าเนี่ยฮะตอนนี้มาลูกก็ตอนนี้ผมเนาะโอ้แค่รู้ที่นั่นเรื่องชีวะโอ้ตอนนี้มาส่วนเนาะมีบอกเลยว่าเย็นอ่ะสมัยนี้ผมเนาะรู้สิ่งที่ยามจีจะมาใช้ในพันธุ์ที่เราได้บอกครับพี่บอกเรื่องช่วงยี่ด้วยเย็นตอนนี้เนี่ยสิบเอ็ดช่วงนี้ก็พิจารณาไม่ใช่ไหมมาทำให้เย็บบอกยาวเตียววิจิตรเนี่ยจะจีมาเข้าใจเรื่องสุบาร์เลยพี่บอกเอ็งงูนั่นไงเจ้าจะจีมาเก็บย
င်ခဲ့တယ်လို့ပြောပါတယ်။ခရနီပြည်နယ်မှာအခုလိုတော်လန်ရေးအမှုပညာပြပွဲကျင်းပတာဟာပထမဆုံးအချိန်ဖြစ်ပြီးနောက်လတွေမှာလည်းအလင်းသစ်တို့ထပ်မံကျင်းပသွားမယ်လို့ Postmodernism is string အကရဲဘော်တယောက်ကပြောပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။